အားလုံးမင်းလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုးဆိုပါရဲချန်ပယူပ so, ေးသက်ပြီးအောင်းနေမင်းလာပါလီဗာပူးရဲ့စူပါစတာမိုဆလက်ကဒီနျူကာဆယ်ကိုနိုင်တဲ့ပွဲမှာနှစ်ဂိုးသွင်းပြီးတော့တကူဖန်တီးခဲ့တယ်။အဲ့တို့ကြောင့်အခုလက်ရှိပရီးမီးယားလိဂ်ရဲ့တူးချင်းဆွမ်းဆောင်ရီမှာဒါထိပ်ဆုံးကိုသူတက်လာခဲ့တယ်။ဆိုတော့ဖန်တီးမှုမှာမိုဆလက်က၈ကြိမ်တိဖန်တီးထားတယ် လက်ရှိ판ဒီမှုကစားမတွေထဲမှာအများဆုံးဆန်ချင်းတင်ထားသူဖြစ်တဲ့တစ်ချိန်တည်းမှာပဲ twin goose ကလည်း14 goose ရှိလို့ mohammed salas ကဒီ el halan နဲ့ twin goose တို့သူ14 goose နဲ့ပူးတွဲရက်တိနေတယ်ဆိုတော့အခုလက်ရှိမှာ mohammed salas က liverpool ကိုစပြောင်းလာတဲ့2018ရာသီကစလို့ premier league မှာ club တွေတခုတည်းကနေ twin goose 150နဲ့အထပ်ကို twin နိုင်တဲ့ ငါရောက်မြောက်ကစားမဖြစ်ပတ်တန်းဝင်လာတာဗိုလ်လေးဆိုတော့ပရီးမီးယားလိတိုင်းမှာကလပ်တင်တင်းတွေကနေတွင်းကိုအများဆုံးတွင်းနိုင်တဲ့ကစားသမားကဟာရီကေဒါ273ဂိုးထိတွင်းခဲ့တယ်တော့နန်တိုကတွင်းခဲ့တာဖြစ်တယ်အဲနောက်မှာဆာဂျူအကွဲရူကဒါမန်ချက်စတာစီးတီးတို့က တရာ၈၄ကိုပရီးမီးယားလိဂ်အတွင်းကိုတွင်းပြီးတော့ဒီဝိမိုနီက130 183ကိုတွင်းခဲ့တယ်။ဒီရီအွန်ရီကတော့135ကိုတွင်းလို့မူဆာလက်က150တိကူဆိုတော့လက်ရှိနေထားရမူဆာလက်ကနောက်ရဒီမာတာမြေပาวတို့ဆက်ရှိရင်အွန်ရီရဲ့ဆံကျင်ကိုတေချာပေါက်ချိုးနိုင်မယ့်အနေထားအခုလက်ရှိမှာသူရဲ့ပရီးမီးယားလိဂ်14ကိုတွင်းထားတယ်။150တိကူဆိုတော့အခု တွင်95ကိုတသိန်းတဲကနေ9ရောင်မြောက်တွင်းနိုင်တယ်ဆိုတော့လီဗာပူးကိုဆားရောက်ထဲကနေမိုဆာလက်ကပထမရာသီမှာ54ကိုတွင်းခဲ့ပြီးတော့မှပြိုင်ပွဲစုံ332ပွဲမှာတွင်204ကိုတွင်းထားတယ်ကြောက်ဖို့တော့ကောင်းတယ်နော်332ပွဲမှာ104ကိုပရီးမီးယားလိပွဲ238ပွဲမှာ151ပို့တခုတွင်းထားပြီးတော့ဒါလက်ရှိမှာ សាឡက်ကအကောင်းဆုံးဆွမ်းဆောင်ပြီးပြသထားတယ်ကျွန်တော်တနေ့ကတနေ့ကျော်တော့ကဆာလက်ကပရီးမီးယားလိဂ်ရဲ့ top go ဆိုတာရောဖန်တီးမှုရောတနေ့တွဲမှာနှစ်ခုစားလုံးကိုရရှိခဲ့လို့အခုလက်ရှိမှာလည်းဖန်တီးမှုရောအတွင်းကောမှာအများဆုံးထားပါတော့ဟိုသူအာဖရိကဖလားပွဲတောကစားတဲ့အချိန်မှာအယ်လန်ဟာလန်ဒန်ယာကပြန်လာတော့အယ်လန်ဟာနဲ့ကတော့ top go စာတွဲကရော favorite ဖြစ်နေစေပို့လေဒါမဲ့ Charles ကိုကြည့်ရင် ပထမလီမာ54ကိုပထမယာသည်မှာပြိုင်ပွဲစုံမှာ56ကိုဒုတိယယာသည်မှာ29ကိုနောက်တတိယယာသည်မှာ93ပြီး31 32ကို ਨੇ ပြီးခဲ့တဲ့ယာသည်ယုံကန်နေရတာမှာတွင်းကူ30ပြိုင်ပွဲစုံမှာတွင်း ਨੇ အခုဒီယာသည်မှာသူ68ကိုတွင်းပွားဆို question ကမုဟမ္မဒ်ဆာလတ်စ်ကပထမလီသမိုင်းမှာအကောင်းဆုံးညာတောင်ပံကစားမလို့တမလူရတာဒီညာတောင်ပံမှာ ဂျီနောင်းကဝိုင်းဂိတ်က left leg ကစားတဲ့ right leg ကစားတဲ့ဒီညာတဘဝမှာ quality player တွေအများကြီးကစားတဲ့အာယံရောပင်လေးကစားတကယ့်ကစားမားတွေပရီးမီးယားလိမှာတောင်မန်ကစားမားတွေအများကြီးရှိတယ်။ပရီးမီးယားလိရဲ့အကောင်းဆုံးတောင်မန်ကစားမားလို့သတ်မှတ်လို့ရလား။ဒါဒီဗီပတ်ခန်ဆိုရင်ညာဘက်ချမ်းမှာကစားဘယ်ဘက်ချမ်းမှာတော့တီယိုအွန်မရီလေးကစားတဲ့အကုံကစားတယ်။ဘယ်ညာဆိုရင်အေဒန်ဟာဇက်လေးတောင်မန်ဖြစ်ထည့်လို့ရတယ်။အေဂျန်ဟာဇက်ကဘယ်ရောညာရောအကုံကစားတာ။ဒါဆာလတ်စ်လေးဒီတိုင်းပဲ တေ so, Report, apostles, is, ာ့တောင်ပံမှာတကယ်ခရစ္စတီယာနိုရူဒရက်ပရီးမီးယားလိဂ်မှာတောင်ပံအကောင်းဆုံးကစားသမားတွေပါတယ်။ဒါပေမဲ့မိုဆာလက်ကိုပရီးမီးယားလိဂ်ရဲ့အကောင်းဆုံးတောင်ပံကစားသမားတယောက်ဖြစ်တတ်မှတ်လို့ရလာ။ပိမက်လိဒီသမိုင်းမှာအများပြလာတဲ့တောင်ပံကစားသမားတွေအများကြီးကလည်းဆာလက်ကိုအဲ့ဒီ right day မှာထည့်လို့ရလာ။ဒါဆိုလီဗာပူးကအခုလက်ရှိမှာဆာဒီယိုမာနီကဘေဘချန်းကမိုဆာလက်ကညာဘက်ချန်းကတို့နှစ်ယောက်တကယ်ကောင်းခဲ့တာ။ message ကအခုလက်ရှိပါဗျာ79 78 79 78 78 79 79 90 90 91 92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  အီတလီမိမိကဘလိုမီညာလေကွန်မတ်ထဲမှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်